မွတ်စလင်တွေရဲ့ရမဒန်ဥပုသ်ကာလနောက်ဆုံးရက်မှာအစ်ကွဲတော်အတွက်မလေးရှားနိုင်ငံတနိုင်ငံလုံးဆွနေနေပြီမဲ့ကွာလာလမ်ပူဆေးရုံကဆရာဝန်တွေကတော့ပြေးလွှားလှုပ်ရှားနေရဆဲပါအသက်26နှစ်ရှိပြီဖြစ်တဲ့ဆရာဝန်မူဟမ်မက်ဆာယာယစ်အဟမ်တင်ကတော့ကွာလာလမ်ပူဆေးရုံရဲ့အရေးပေါ်ခန်းထဲကလူနာတွေနဲ့အလုရှုံနေဆဲပါမလေးရှားမှာမက်စလာအလဲပိုင်းကစလို့အသွာလာပိတ်ဆို့ကန့်တက်တဲ့လော်ဒေါင်းချထားတာမို့အစ္စလာမ်ဘာသာဝင်တွေရဲ့အားလည်းရဲ့ဒီအစ်ကာလမှာခါလိုင်းလိုဘသူမှဇာတိရက်ရွာမပြောင်းနိုင်တော့ပါဘူးမလေးရှားမှာပြီးခဲ့တဲ့အပတ်ကကိုဗစ် -19 ကူးစက်မှုမရှိဘူးလို့ကြေညာထားတဲ့ပြည်နယ်တွေမှာအတိပြုလူနာ2ဦးတွေ့ခဲ့ရတာပါမေလ24ရက်နေ့သတင်းအရဆိုရင်မလေးရှားမှာအတိပြုလူနာစုစုပေါင်း 9,000 ကျော်ရှိပြီးအဲ့ထဲကသေဆုံးသူကတော့115ဦးရှိနေပြီလို့ရိုက်တာသတင်းမှာဖော်ပြပါတယ်ခင်ဗျာ